ဒီနေ့ဒီနေ့မှာပြီလို့မတော်မှာမကတော့တာဒါနီးဆေဘတယောက်တည်းမဲ့ကိုနိဗ္ဗာန်သာနိုင်တယ်မဲ့ကိုနိဗ္ဗာန်မရဘူးပေါ့အဲ့တော့ဒါနီးဆေဘဆိုတာကဥရဏဘုသာသာနိဂရဏသာသာမေရဏလို့ကျမ်းမှာလာတဲ့အတိုင်းအာနေကိုပြရွှေပြခံခဲ့ဝေဒနာဆိုယုတ်စီပွားမိလောင်းများခံစားယူတော်နာ မင်းဘေးဆွဆွဲဒီငယ်ဝေခွဲတန်ဆယ်ရမတ္တဘုဒ္ဓနိဗ္ဗာန်တမသဖြစ်နိုင်နာဒီမုန်ကြီးစွာဘုရားမှာပြီးတော့မတော်မှာမကတော့ရင်ဒီအာနယ်ရဲ့ရောအဝိရဏဖြစ်တတ်တယ်နိခန္ဓာကိုအင်္ဂါကြီးနဲ့မျက်စိနာနာဆုံးပါပျက်စီးတတ်တယ်သုံးသိမျိုးမိပါသားကြီးများနဲ့သေးွယ်ရှင်ွယ်တဲ့ဝေရပြားကြီးဖြစ်တတ်တယ် လေကာယကေကေကာမိကေဝိရဏကြိုကြီးထွေရောအာသတိဖြစ်တတ်တဲ့ငါစီပေါဥ္စာဆုတ်ယုတ်ဖြစ်စီတတ်တဲ့၆ငေအိအလုတ်ယုတ်သင်ခင်ဝကင်ယုတ်ပြဤဝဒီဝိမိတံတင်တတ်တဲ့ခွန်နေယူသွတ်တယောကဝိရဏဖြစ်တတ်တဲ့ရှေယူသွတ်တဲ့ရှေမင်းမင်းမင်းတံတင်တတ်တဲ့ကိုအစွန်အစွဲခံရတတ်တဲ့တဆယ်သေးပြီးတဲ့အခါငါရဲ့ရောက်တတ်တဲ့ ဒါကြီးပနပ္ပဆေပါဘုရားအဲ့ဒီအပြင်ဒီမုန်ကြီးဆေပါဘုရားမှတ်ပြီးတော့မတော်မမကတော့ပဲနဲ့နေရင်မတ္တဘုရားနိဗ္ဗာန်မှာပါဖြစ်နိုင်တာတဲ့အဲ့တော့ရှေကောကတော့လိုက်ရင်ကောင်းကျိုးဆေပါရနိုင်တယ်မဟုတ်နိဗ္ဗာန်ရနိုင်တယ်ပေါ့ကောင်းကျိုးဆေပါဆိုတာကယင်ကြီးကုန်တဲ့ဘုံကထက်တစ်ချက်သူကောင်းမီ ထန်တန်းကြာကရှိပင်ညာသူငါစိတ်တတ်ကြီးယခုနောင်ပြီးတာဝန်ကြီးရောင်းလေနတ်တို့ပြီးဆံအားကုန်ရင်ကြောင့်ကျိုးမြင်လူရှင်ကတော့သည်ကတော့လိုက်ကမက်ပူရနိဗ္ဗာန်ကိုလေရနိုင်သည်ဒီပင်ကြီးချင်းမြေကုန်တဲ့ချင်းသုံးဘုံကကြီးမှဘုံကကြီးမှချင်းလေ ဘုရောဘောင်းပိတခြင်းငါအထက်တန်းကြခြင်းเจ้าပညာရှိပိတခြင်းခွန်နေကတော်သူကတော့အံသူတို့စိတ်ကြည်လင်းခြင်းရှေ့ရဘောဝတာဝန်ကြီးခြင်းကုနောဘောဝတာဝန်ကြီးခြင်းတဆယ်သိပြီးတဲ့အခါသူကတိနတ်ရောရောက်ရခြင်းကောင်းကျိုးပနပ္ပဆေပါဘုရားအဲကတော်လိုက်ကမေဖို့ရနိဗ္ဗာန်ကိုလည်းရနိုင်ပြီ ကံအားလုံးရှိခိုးကတော့ကြာရအောင်လက်တို့ချိန်လိုက်စွာဩကာသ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 ာ
ကောင်းမှန်မှပြန်ထောင်းမှာနောက်ကလေးအောက်ချပြီးတော့ကောင်းဆုံးမှနေတာကပုတ်တေညိုရှိခိုးကြီးဖြစ်ပါတယ်အဲ့တော့နေရာကျပြန်တန်းရှင်ပြီးပြီးပြင်းပြင်းသုံးစီသုံးတာပြီးအောင်တရောင်းနှစ်ခုခြေလက်သူငါဦးမြမာတိအဲ့တော့ရှင်နှစ်ဖက်မြမာတိရတယ်လူနှစ်ဖက်မြမာတိရတယ်တရောင်းနှစ်ဖက်မြမာတိရတယ်လက်နှစ်ဖက်မြမာတိရတယ်နတ်ဘုရားတော့လက်ပမိုးပေါ်မှာတင်ရတယ်ဒါဒီကျင်းသားမျိုးဒီကျင်းသားပါနဲ
အဲဒီရှိခိုးခြင်းညာအောင်ခရော့လိုက်ခြင်းညာခုနကပြောတဲ့ပြည့်ရှိရေးမဲ့ပြည့်ရှိကောင်းမျိုးချမ်းသာဖြစ်မယ်အဲဒါဆိုတော့တရားမမေ့တော့ဘူးဒီပဲလေးလေးနည်းနည်းရှင်းခြင်းလို့နောက်သရဏဂုံဘုံမှာဆောက်ပြီးမယ်အဲဒီသရဏဂုံဘုံမှာကဘုန်းကြီးတို့ဘာသာရေးဝင်ပါဘာသာရေးမဟုတ်ဘူးဘဝနေပြီးတော့ဘာသာဒီကာယုံဆိုတဲ့မဟုတ်ဘူးကဝန္နာမ ကျောင်းသံဃာရှင်များဒီရှိတဲ့ကျောင်းတိုက်ဤနယ်ပဲအတွင်ရောက်တယ်ဘုရားတရားသံဃာဒီသရဏဂုံသုံးပါးကိုယုံကြည်စိတ်ရှိမှအားလဲဘုရားဘာသာနဲ့အတွင်ရောက်တဲ့ဘုဒ္ဓဘာသာဖြစ်တယ်ပေါ့ဒီအရာကြောင့်သရဏဂုံသုံးပါးသည်ဘုဒ္ဓဘာသာတို့ရဲ့အသက် ဒါရင်မလားကျတော့ဒီလားရှင်တို့ရဲ့အသက်၊ကိုယ်ရင်တို့ရဲ့အသက်၊ယဟန်တို့ရဲ့အသက်ပါ။ဒါနဲ့ကုံသုံးပါးအိမတာကျွမ်းအားကြီးပါတတ္တိထူပါ။ဒါကြောင့်ဟိန္ဒူရေချင်းဇနမမင်းမွတ်စလင်မသားဂျာမီယာကဘုန်းကြီးတို့ဘုရားဗလာပဲပြောင်းရင်ဟောဒီသရဏဂုံသုံးပါးကိုပြီးပြင်းစွာဆိုပြီးတော့ပြောင်းရ။အဲ့ဒါဘုရားဗလာဖြစ်သွားတယ်ပေါ့။ သောလူဒီလရှင်များဒီလရှင်ဝိရင်လည်းပဲဒီတရဏဂုံသုံးပါးရွတ်ဆိုသည့်အဆုံးတိုင်းဒီလရှင်ဖြစ်သွားတယ်အဲဒီဒီလရှင်ဖြစ်တဲ့တရဏဂုံဆုံးကြီးတဲ့တရားတွေရှင်းပါသေးလားဒါတို့ရဲ့ပြန်တိုင်းသားပေါ့နောက်တတိယ93ပါးပေါင်းလိုက်တော့87ပါးအဘိနန္တရား7ပါးတဲ့96နဲ့3ပါးဒီလလူပြီးသွားတယ်ဒီလရှင်ဒီလဘာနှပါ 96ပါးအဲ့ဒါရဏဂုံသုံးပါးဒီလရှင်တို့အသက်ကိုရင်ဆိုတော့ပြောကြမလို့ဘူးခွန်ကြီးတို့သားတွေသူတွေကြီးတွေရှင်ပြုတဲ့အခါကာလဒီရဏဂုံသုံးပါးဆရာရောတပည့်ရောပြည်ပြင်းရင်အဲ့ဒီမှာကိုရင်ဖြစ်တာအဲ့ဒီရဏဂုံဆုံးကြီးနဲ့တရားနဲ့တဲ့၄၀ပါး၅၀ပါး၅၄ပါး ဒီခေတ်ကကုဏ္ဏဆံ၅ပါးထက်တရားနဲ့၉ပါးအဘိနတရား၁၀ပါးထက်တရား၁၀၉ပါးဘုရင်တပါးဒီလောက်လောက်ရဲ့၁၀၉ပါးအဲ့ဒါဘာနာဂုံတီတီနဲ့တရားနဲ့တဲ့ဟာဒီဒီလောက်လေးလူလူတီသွားလူကျော်အောင်ထင်းနေလို့ဗလာနာအဲ့တော့ရှင်များယခုခေတ်ကိုရင်ဝေးပြီးတော့ဗာနာနိဗ္ဗာန်ဝေးမိတိကံသမာဓိအမိဆိုတာဘာလို့ထားလဲဆိုတော့ ငယ်ငယ်သူများမှုမြေဆန်းခရံပြုတယ်ဆရာပြည်လာလေးကိုနမုနာဆိုပြဆိုးဆိုးမဆိုးဆိုးဒါဒီယံမိအံဂန္ဓရဏံဝိစာမိဆုံးနေတဲ့တရားတစ်ချက်ကိုပါအလိုလိုတည်သွားတယ်ခင်ဗျာဒါကြောင့်သရဏဂုံသုံးပါးသည်ကိုရင်တို့ရဲ့အသက်သရဏဂုံသုံးပါးသည်ကိုရင်တို့ရဲ့အသက်ဆိုအလိုရံပြုရမှာလည်းပဲ ဘုရားရှင်တတ်တော်ချင်းရှားစီခွန်နဝအတွင်းယဟန်ပြုရင်လည်းဒီတရဏဂုံသုံးပါးနဲ့ပဲပြပေးရတရဏဂုံသုံးပါးဆုံးနေတဲ့ကိစ္စနဲ့တဲ့ပါရဇိကသံဃာဒိဋ္ဌိပါစိဒုက္ခဒုဗ္ဗတိဆိုတဲ့သိက္ခာပု928ပါးတည်သွားတယ်အဲ့တော့ဒီနေရာဘုန်းကြီးတို့ကြောက်ကောင်းများတယ်လို့ ကိုယ်ရည်လေးကြတော့သင်္ကန်းကိုပြီးပါဏာတိပါတာဝေရမေတိကာသမာဓိအမိဆိုတဲ့ယဟန်ကြလို့မဆိုပါဘူးမဆိုလို့ဒီနာမတိဘူးလားဆိုတော့နေရာ29ခုနပါးလိလာပြီးသွားတယ်နောက်တရား9ပါးမြောက်ရောက်တဲ့အခါကျတော့မှကိုယ်ရင်ကိုယ်တော့ရဏဂုံ3ပါးနဲ့ဘာသာ5ဓာတ်ပြည့်ပေးကြယဟန်ကိုတော့ဖြင့် ဒီကနေ့ကစပြီးတော့သာသနာ၅တော်အတွင်းမှာညာတိစတုထကမ္မဝါဒာနဲ့ပြုပေးပါလို့နောက်မှလိုင်းခွဲခဲ့တယ်။အဲ့တော့ဇုညိုချိုလိုက်ရင်ဘာလုံးသုံးပါးပြီးဒုရပါလာဝင်လူကိုကြောင်းလို့ရဲ့အသက်ဒီလားရှင်တို့ရဲ့အသက်ကိုရင်တို့ရဲ့အသက်ယဟန်တို့ရဲ့အသက်ဘာလို့ရည်ကြည့်လို့များသိရည်ကြည့်တာ။ဒီအရာကြောင့်အနဂုံသုံးပါးကိုဘုန်းကြီးတို့ခိုင်းပြီးစောက်ကြည့်ကြမယ်။ ไดโซชินเบยชินเบยอิโดโรติอิโดโรติโดนะเมยะโดนะเมยะอิญญะทาโรอิญญะทาโรนะโมนะโมตัสสะภะคะวะโตตัสสะภะคะวะโตอะระหะโตอะระหะโตสัมมาสัมพุทธัสสะ
င်းစာမြတ်ရေစာဒီမြင်ပါ၍ဒီမြင်ပါ၍သောပြဘုဒ္ဓခင်သောပြဘုဒ္ဓခင်ဘုရားရှင်အားဘုရားရှင်အားဘုဒ္ဓင်းမြတ်တို့ဘုဒ္ဓင်းမြတ်တို့သဆုံးမို၍သဆုံးမို၍ရှိခိုးပါ၏ရှိခိုးပါ၏သစွာဘုရားသစွာဘုရားဘုရားသရဏဂိသမိဆိုလိုက်ပါဘုရားသရဏဂိသမိကြည်ညိုလို့ကိုယ်ွယ်တာကသူနာပြုလုပ်ခိုက်တာ
ွားပြီးဆရာဘုံမင်းကြီးတော့ဟုတ်ပါလားတက်ပြီးတော့မိမိကအဆုံးတစ်ခုအတိတ်ကံရောက်လဲတယ်အကျိုးတဲ့စသည်ဖြစ်သွားမယ်ဆိုရင်အတိတ်အမှုတို့ကံရဲ့ဆိုးပြစ်ကိုခံလိုက်ရအဲ့ဒါမှာတော့အတိတ်ကမကောင်းမှုပြုပဲလို့ပဲအဲ့တော့အခုနဲ့နောင်မကောင်းအောင်လုပ်မယ်လို့ကိုယ်နှုတ်စိတ်ကိုကောက်အောင်ထားဖို့ပဲမဟုတ်လားအခုတော့မဟုတ်ဘူးဝိညာဉ်နဲ့ကြိုင်းစရာဝိဇ္ဇာဘိုးတို့ဖိုင်းလေးစီသွားကြဘွားနေရရားချင်ရမယ်ဆိုတော့ရရားချင်တော့ကျိုးသွားတဲ့ချင်ရပြန်ကောင်းရဲ့ကောင်းပါဘူးဗျာဘာကိစ္စအဲ့ဒါဓမ္မန္တရဏကိစ္စလွန်သွားပြီအေးဖြစ်ပြီးသားကောင်းကောင်းဆိုဘယ်လိုမှပြည့်ပြည့်မရတော့အဲ့တော့ပိစုံမနဲ့အနာခံကာလကောင်းမှုသာအရေးကြီးတယ်မဟာရအဲ့ဒါလေးသိညာတရားလေအခုကပြောရင်အများကြီးမှအများကြီးပဲဓမ္မန္တရဏကိစ္စလွတ်နေကြတယ်။အေးရာဇဝရှင်စိတ်ကုန်နေအနာတ္တပညာယုတ်ဤဤပကနဲ့ပတ်သက်ပါရဲ့သိတိပင်မင်းမဲ့ဘာညာသာလုပ်တာပဲ။ကိုင်းတော်ပါပြီ။ဒါကြောင့်လက်တွေ့ကြကြကိုတရားတော်ယုံကြည်မှဓမ္မန္တရဏကိစ္စမိဆိုပြီးတော့ဘုရားနဲ့သာမသံဃာတရဏကိုလုံးကျုံလဲဗျာ။အဲ့နောက်တစ်ခုသီလယူမယ်။အဲ့ဒီသီလဆိုတာဒုပရိသတ်တွေရဲ့အရေးကြီးဆုံးကဏ္ဍအသက်သွေးကြော။တနည်းအားဖြင့်သီလမြည်ကြီးနဲ့တူတယ်။မြည်ကြီးပေါ်မှာတက်စီတက်မဲ့အားလို့ယက်တီနေဟတလို့ရှင်းတန်ကြီးထွားရတယ်။သီလအပေါ်မှာတည်ပြီးတော့ဌာနကုသိုလ်သမထကုသိုလ်ဝိပဿနာကုသိုလ်ရဖြစ်ထွန်းရတယ်။အဲ့တော့အဲ့ဒီသီလကိုရောယုံကြည်ချရလားလို့မေးရင်ဖြစ်တော့ခက်တယ်နော်။ဒလမရ30နှစ်ချက်6ရက်မှာ5ပါးသီလမြဲရ။ကျန်တဲ့4ရက်မှာ10ပါးသီလစောက်ပြရ။အဲ့တော့မိမိတို့မူရတဲ့သီလတဲ့ရွယ်ကစားအခုချိန်နဲ့ရွယ်အထိ10ပါးသီလမပြတ်ဘဲစောင့်ရရလားဒီသိဖြစ်ခဲ့။မအားလို့အာဒီလိုလေးမှဈေးအောင်ဘယ်လိုရမလဲရုံတဲ့ဘယ်လိုရမလဲပရိုမိုးရှင်းကပြက်ပွဲရမလဲဘယ်လိုရမလဲဒါနောက်လိုက်ရတယ်။သီလလေးဥစ္စာ။အေးအဲ့ဒါ။ဒါကြောင့်ဒီသီလပါမသီလမပါရင်ဒါနအကျိုးမရှိဘူး။သမထအကျိုးမရှိဘူး။ဝိပဿနာပြောကြရအောင်လို့သီလပါဘူးသဒ္ဒနာအားလုံးကိုအလကားပဲ။ဒါကြောင့်ဒီသီလအမြင့်ကြီးနဲ့တူတယ်။သီလပါနဲ့တူ။အေးအဲ့ဒါကြောင့်အနည်းဆုံး၅ပါးသီလတည်ရမယ်။ဖြစ်နိုင်ရင်ဖြစ်ပါဆယ်ပါဒါပဲ။ဒါကြောင့်အခုတော့ဒီနေ့ဝါဇုရာဖြစ်ဥပုံနေနဲ့ဓမ္မစကြာခါတော်နေဥနေမြတ်ကြီးဆုံးနေလို့ဒုပိကအောက်ထစ်ဆုံးတရားနာတင်တာလားရှင်းပါတင်လားဆောက်စီကြမယ်ဆိုအလုံးသတ္တဝါအလုံးသတ္တဝါကိုကျမ်းမှာကိုကျမ်းမှာသမ္မာသက်ရှိပါစေသမ္မာသက်ရှိပါစေဟုတ်ပြီကိုဆိုတဲ့စကားကိုနားလည်ဘူးနော်အကျွတ်ဆိုသာဆုံးနေရတော့ဘာမှနားမလည်ဘူးအခုတော့လည်းဒီလောက်လူကြီးလို့ပေါ့အထင်သေးလိုက်ရာဆိုအခုပြင်များကောင်းအပြင်ဒီရင်နတ်တဲ့ဘဲရရဒီရင်ရနတ်ကြီးခိုင်းကြဝိသဘုရောကြီးဖာရသေးလို့ဘူရညတ်တော်ဘုရားရဲ့ဒေသနာတော်ကိုအုံခံပြီးတော့ရွတ်နေတာကဲအဲ့ဒီပုံခံပြီးရွတ်တယ်ဆိုတာပုံစရာကအမှုမှသူတို့ကဗြဟ္မဏဝိရှင်တို့ရှိတာနာကြီးတို့တို့ကမြမပေတနုဒီဝမြမမှအင်းငယ်လို့ရေးတော့နောက်ဆုံးမှာအေးဆုံးဗြဟ္မဏဝိရှင်တို့ဥဆုံးဥဆုံးယူဖို့အဲ့တော့အမှုသာဘုရားတို့ပါဠိပိဋကနေနဲ့ကောက်နောက်ရှိပါကြတော့အမှုဆုံးအဲ့တော့အာဥမဒီသုံးခုပေါင်းလိုက်တော့ပုံလို့ဖြစ်သွားတာဟာဗြဟ္မာဘိတနုဒီဝနတ်ကြီးတို့မှတောင်းလာတယ်တို့ကဘုရားတရားသာတခြားရှိဖြစ်တာလုံးဝမလို့ဘူးအဲ့တော့တို့ဒီမှာဟိန္ဒူဘာသာကအရင်ဆုံးရောက်လာတော့အဲ့ဒီဟိန္ဒူရဲ့အငွေ့အသက်တွေနဲ့အစွဲကြည့်ပြီးတော့နေကြဒါလေးတစ်ခါထားဖို့လိုပါတယ်ပြီးတော့အခုကကိုနဝင်ကိုနဝင်ဆိုသီလတော်ကိုပါသီလဟာမေတ္တာကြီးကိုသီလနဲ့အတင်းအာရမရိုက်ရင်းပြီးတော့ကိုးပါးသီလလုပ်ကြတာအမှန်တော့၅ပါးသောက်ကြည့်လေမေတ္တာပွား၁၀ပါးသောက်ကြည့်လေမေတ္တာပွားသီလရှင်၉၃ပါးနဲ့မေတ္တာပွားကိုရေတစ်ချက်တရားတစ်ချက်ကိုးပါးနဲ့မေတ္တာပွားယဟန်၂၂၈ပါးလေမေတ္တာပွားရမှာ
အခုတော့ရှင်းပါကြမှာတတိပြောင်းနဲ့မေတ္တာကျကိုဟာလို့ပြောတာဒါကိုနှောင်းလေးဆိုတာကိုယူလို့ခါပြောတာအေးအဲ့ဒီကိုနှောင်းကိုနှောင်းလေးဆိုပြီးဘုရားလေးတဲ့တင်တာသစ်သေးကကိုမျိုးဆယ်မျိုးဖြစ်တော့မိုးရိုးပြင်ခုနှစ်မျိုးနဲ့လုံးတော့မင်းမျိုးပါလားအစွဲလမ်းကြီးကတိတ်ပြီးတော့လူကြီးကဘယ်များကိုရတာအေးအဲ့ဒါကိုနှောင်းလေးဆိုပြီးတော့ဒီကိုကြီးကိုအစွဲကြီးပြီးတော့လုပ်နေကြတာမာယာလားဒီအရဟံမိမိတို့ဘာသာကိုမယုံကြည်မလေးစားရရောက်အမှားကြတော့အမှန်ဖြစ်ဆိုတော့အဲ့ဒီအစွဲကတန်သွားရင်တရားတရားတန်တာကိုမပြစ်ပယ်တော့လေပြစ်ပယ်တဲ့အနေအထားမျိုးရှိသွားပြီဒါဖြစ်လို့ပြိတ္တတိတ္တဒါကြောင့်ဒီလာဝဲဆိုင်ရာမြေအပြင်ကိုယ်ဘာမှအာရဏကိုဝေးစားယူခြင်းအဲ့ဒါကိစ္စနောက်တစ်ခုဒီလိုမျိုးကဗုဒ္ဓဘာသာကိုပဲဗုဒ္ဓဘုရားတရားတန်တာယရဏ၃ပါးကိုဘုရားရှင်ကထားရအခုတော့အမှန်ကြီးရောက်ပြီအိန္ဒုကနေပြီးတော့ဗုဒ္ဓဘာသာကိုကိုပဲလားဘုရားတရားတန်တာပဲထားရမယ်အခုတော့ရှင်လူတို့ဘာလို့လက်ကလက်နဲ့ပြီးထားနေတဲ့ဟာတွေကလုံးဝမသိတော့သဘာဝနဲ့လည်းစဉ်းစားကြည့်ရတော့ရာဘုန်းကြီးကပလိုက်နေကွာတက်တဲ့ဖြစ်ကံနေတယ်လို့ထင်လိုက်အဲ့တော့အဲ့အမြင့်ချောင်းကစီလာတဲ့ရေဟာအရာဝိသမုဒ္ဒကမဇောကြီးပန်းလောင်ဆိုတဲ့မြင့်နဲ့အရာလေးရောက်လာတယ်။အဲ့ဒီလိုဆိုရင်လူရင်းကအင်းနေအိုင်နေနာမည်ပြောက်အရာဝိသမုဒ္ဒကဝိဆိုတဲ့အမည်ဖြစ်ပေါ်လာ။နောက်တစ်ခုအဲ့ဒီမြင့်နဲ့အရာကရှင်းရှင်းနဲ့ဤရေဟာအစီရဝတိမဟိသရဘူကင်းငါယမုန်နာမြင့်ကြီးငါစင်းနဲ့ရောက်လာ။အဲ့ဒီအရာမီသမုဒ္ဒထဝတိဆိုတဲ့မြင့်တဲ့နာမည်ကြီးပြောက်သွားတယ်။တခါမြေကြီး၅ဆင်းမှဤဤစီစင်းတော့ပင်လေသမုဒ္ဒရာနဲ့ရောက်လာ။အဲ့ဒီသမုဒ္ဒရာနဲ့ရောက်သွားရင်အစီရဝတိမဟိတရုကင်းကယမုန်နာဆိုတဲ့နာမည်ပြောက်ပြီးသမုဒ္ဒရာနာမည်တစ်ခုပဲရှိတယ်။မြေကြီး၅တော့လုံးကချင်းချင်းချင်းချိုးချင်းချိုးလိုက်မယ်။သမုဒ္ဒရာလည်းရောက်နာသောအရာကတစ်ခုပဲရှိတယ်။ဒါကဘာဝကြတဲ့ရှင်သာဒါကြောင့်ကြိုင်မာယူဘုရားဘာသာကိုယူပြီးရင်တော့ခုနကအံကုန်ကြီးနဲ့အမကြီးရဲ့အယုတ်ကြီးတွေဒုရသီဘုဘောဘုံတော်ယကန်းကျင်းတော်ရွှေရောရွှေရောညသမယပါရတိတိုက်စီသံပေါမှုချောအိမ်မင်းမင်းမင်းအင်္ဂါမောရှင်ကြီးပြေဆုံးတဲ့ခမင်းမင်းတို့ကဘုရင်မင်းဘုဘမင်းနဲ့ဘုဘမေဝနာမိတ္တနန္ဒရံအံကုန်နောက်အရောရှိမေတော့တောင်မတော်မြောင်းမတော်ထက်မေတော့အဝီရှိမေတော့ဘုဘရည်ဘုတ်ပေါ့ပေါ့ရပြီမတော်ဘူးပြေကျိုင်းမာကြီးမြေတော်ဘုရားဘာသာမြင်သားမဖြတ်မဖမ်းမရှိနဲ့ဘယ်သူမှမပြောဘူးကိုယ်စိတ်ကျဲယူလာပြီဆိုရင်တော့တနေ့တမယ်အားစင်သူကတော့ရုပ်တယ်ဖတ်ဖို့မိမအပါပြောယောက်ျားတွေတယောက်မှမကောင်းဘူးငါအပြူတုံးကတော့ဘုရားချစ်လာပြီဒီကချစ်လာပြီလေဝမ်းဝမ်းနေနေတာပဲတကယ်လက်ထိုက်ပြီးတော့တယောက်တည်းပဲယူတယ်ကြီးစီရပြီနဲ့ဘာဝကြအခုလည်းမိမိတို့တည်းရှိရမှာလူမျိုးဘာသာနဲ့လောက်လာပြီနဲ့ဗုဒ္ဓဘာသာလို့ယူလိုက်ရင်ဒီဘာသာတော်လည်းရှိရတယ်။အလုံးရှင်းလား။အေးအခုတော့ဒီကဘုရားရှင်မောကြီးစတုကန္နာကြလို့ဆိုတော့ဒီဘုဘောဘုံတော်ယမကျင်တော်ရွှေညိုရွှေဘုံမျိုးသားမြတ်ဘာသာကြီးကျင်းတော်ဘာတိကိုခတ်တယ်။ဟာရှင်ရဲ့ခေါင်းကပြောလိုက်တယ်ဟုတ်လား။ယကန်းလေးတော်ရွှေညိုရွှေဘုံမျိုးသားမြတ်ကျက်ကြီးတော်ခေါင်းမှုချိုးဆိုတာခေါင်းကြီးတွေပေါ့ဘူးလား။သင်္ဃဝတ္ထာလို့ဘုန်းကြီးတို့ပြောကြည့်ပြောလိုက်။ဒါပေမဲ့တကယ်ဘုန်းကြီးမိုင်ဘုရားဗလာစာပေသင်္ဟန်လေးတည်ဆောင်ရတယ်။တရားဟောဖို့ညီပြအားထုတ်ပါ။အဲ့ဒီပုဂ္ဂိုလ်ကြီးစာချတယ်။တရားပြ။တရားဓမ္မရဲ့ပစ္စည်းတွေကံပြီးတော့သိတိကျင်းတယ်လို့ဘာလို့လဲလို့နဲ့ပြီးနေရ။ဒါဟာအာမနာတော်ရဲ့စံကျင်ပဲ။အစိတ်ကြီးကြီးလောင်းတယ်။အခုကြားလိုက်ပြီးသူကြီးလောင်းပိုက်နေဆိုပြီးတော့လေ။တော်တော်လေးကြီးရာကောင်းတယ်နော်လုံနေကြတာလေကဒါကိုပဲဒုပိဒါကဟုတ်ပြီနေတော့ကြွားပြီဒီသာနာရေဆုံးပြောပြီဒိဋ္ဌာသူဝေယူဆိုင်ပါတိုင်းတော်ပြီဒါကြောင့်နဲ့ကိုယ့်ဘာသာကိုယ့်သာသနာကိုယ့်သီလကိုတော့ကိုယ်မျက်မျက်လုံးလို့ရှိရမယ်ဟောရောရောကြောက်ရောရောဆိုပြီးတော့အဲ့ဒါမလုပ်ရဘူးဘုန်းကြီးတို့အရင်နိုင်ပြန်တော့ဒီမော်ရောက်ရင်ဘုရားကအရင်ကြည့်လိုက်ကိုယ်ရတယ်ဘိုးဘောင်ဘုံမောင်ရေးပြီးတွေ့ရင်ကောင်းဆွဲပြီးတော့မင်းတို့ဓာတ်လေးကိုဖြုတ်မလားငါတို့ပြန်ပို့မယ်နှခုံးမပြောနှခုံးမပြောမော်တယ်
فأنا بوني لي ألي يوجي لي شكوى مرحا إيه إذا أجيزا ما يامشي علي لي موني ترالو لي فأبا إيما أجيزا ما يامشي علي منو كنا بوني بيولا شيزين لي إيهولا بدا ميومني يالو قدوما آنا نما بيو كوشيجا يولا ينو يابيا بانا بشي تجاب وانما مشي لي أين كودو بيو متا بو مياو تامو مدامي Mayala, Maya. Hey, Guru, oh, yo, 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 เออเราก็เลยโดนนอกกันเลยอ่ะฮาร์โมนีลงเยอะคุณนี่ได้ครบป่ะมามาเต็มมากเลยอ่ะฮาร์โมนีเนี่ยนะฮาร์โมนีตัวเราชินๆเนี่ยไงเราเลยจูยาโดไปไหนตามไม่ผิดหรอกล่ะเออเราได้ตริดาได้จังกูบาตากูตานามาโดดะกะมาอุตริดากูบาสิละไม่ผิดหรอกสิบาดีละเมตตาเราตัวได้มาว่าตัวเมตตาบ่เสวะตัวเมตตาบ่ อีละจินะเมตตาบวชยังปูยังเมตตาบวชยังเมตตาบวชไอ้เมตตาอุตตมะตะบาเนี่ยแท้เลยตัวเยอีละจินโกเสตตมะมาเมตตาได้โกเสต4บาเพียงโกยิโมเมตตาได้เห็นคุณน่ะงามงามได้หาอารมณ์1 ตีละตะบาวุเมตตาตะเจวาอะกาเรลุเนี่ยเมเลลุเมตตาทางดีนาสีดาตะบาปานะอุเตสุปริโกวาวิเรณะมารียามิอ๋อไอ้กาโกกิโลตะมารียามิเออละเชียงไกโกวิระกะนิโลละลุจ่อจ่าละเสียรออีเมียอะชุ่มแจกตะติงาวะเตยะหังนะไอ้เมตตาโกตะมาธียามิปุ่งเนไฉไอ้เนหังอะบะเนอะบะเปิสุรังเยจิปะนะละ သူများရဲ့နာရီကြာကကိုးနှောင်းရဲ့ဆိုတာကိုဆွဲပြီးပြီးကိုးပါတိလိုက်ပြီးလောက်ကြီးတာဒါလိုကြီးတာပြောရင်တော့အများကြီးဒီလောကကကိုယ်ကဟိဘော်လေကိုရှင်ဘုဂုကိုပဲရှင်ဘုဂုကိုကြီးလို့ရဲ့တန်ခိုင်းနာ၆တန်နေတာထဲမှာပါဘူးရ။ယန်းနာဆိုတော့ဒါလေးဘုန်းကြီးကလက်ပတ်ကြီးနေတာဒီနေ့ရှိတဲ့ရှင်သာရိပုတ္တရာရှင်မောဂလမအဓိကရအချင်းရှားနေအဲ့ဒါကိုကိုယ်ကပါလား အခုလားရှင်ဘုဂုသူတို့ကတမိုင်းကပါလာတယ်အဲ့တော့မွေးလမ်းကြောင်းကိုနားဖြောက်လို့နားကိုမွေးလမ်းကြောင်းဖြောက်လို့ဘယ်တော့ကြောက်ကြပါဘူးပြီးတော့လေရှင်ဘုဂုကလည်းဆွမ်းသားနေတဲ့အခါကျတော့ဒီလူဆွဲထားလေတွက်လိုက်လို့ညနေ၃နာရီတော့ဖြစ်နေပြီလေရှင်ဘုဂုကရဟန္တာကြီးကိုပြောနေပုထုဇဉ်တော်အဲ့ဒီချိန်သာပါဘယ်လိုလဲအရှိတရားကိုကိုယ်ကြံသားမှာ တို့လူရအစမ်းကြက်လောက်တာကိုအဟုတ်ချင်းချင်းနေတော့ပြက်ပြီ။ဒီနေ့သာသနာတော်နှစ်ထောင်500နဲ့50တနှစ်ကြာချင်းဒီသင်္ကန်းဘုဂုံသားပေါ်နေထိုင်အစမ်းကြက်မဟုတ်လို့ရိုးရိုးလေးနေကိုသာသနာဟာတည်တာ။ငါတို့အစမ်းကြက်ကြီးကြီးလေ။ခြေလုံးကမြူသားတွေကပါလို့စရုံးနဲ့မော်လား။အဲအဲ့ဒါ။ခေါင်းမောင်းကြီးရဲ့ရောင်ကြီးတွေတဲ့။ကိုရဲ့ချင်းနေကြောင်ကြမ်းမှန်း။ အခုတော့လူရောက်ကြတယ်ဘောင်းမောင်းမာရဲ့ဘွယ်နောက်ချီချက်တွေဘူကြီးတွေပြရတဲ့ခါကြောင်းနေကုန်တာမိမလို့ဟုတ်စတုံးနဲ့တနည်းစတုံးရှိမှမိမပုံရှိရင်တော့တရားမှမကြံတော့တညိုးတက်သွားမရွဲ့ငါပေါက်သလိုလို့ဟုတ်လားကို့ငါပေါက်သလိုလို့နဲ့သတင်းဖားချာအောက်လို့ကောက်ကိုလူလူချမ်းလူချက်လိန်လို့လေးတွန့်လို့တွန့်နေအားဖြစ်ကုန်ပြီ เออะไรตริกาถ้าอย่างนี้ยะหันตานะจุนะตานนาโรอ่ะอิมตันยูตาผัดชินโลในป้องยาสอตีราไปตาโดลูกนี้อ่ะชีรุงอ่ะตองเซวเมี่ยวจ้ะอะกูเมี่ยวจ้ะนี่อ่ะโอ้อ่ะตองเซวไม่เยอะนะ3000บาทพี่นี่ไม่มาเนี่ยแท้ชินมาล่ะเนี่ยแท้ชินมาป่ะอะกูก็กวานนี่มาพี่เอ๊ะชีรุงอ่ะ3000บาทไม่มาตาเลยอะไรตุ้ยจ้ะ အခုတော့ပေါင်းလဲနောက်ကြည့်တော့ပေါင်းကြည့်တယ်ထွားတော့မကြည့်တော့ပြက်ရှိခု
အသွင်းလေးပြောင်းလို့ရည်ကြည်မှုတွေကအကုန်လုံးပြည့်စည်တယ်။ဘုန်းကြီးညာတဏ္ဍာအသွင်းမပြောင်းတဲ့ပြတာကြောင့်နှစ်ပေါင်း2552နှစ်ကြာယူယူနဲ့ရှင်ရရှင်းလားအဲ့ဒါအစမ်းမထွင်ရင်လည်းအခုဒီကမွေးနေတဲ့တတ်တန်လို့စာသည်အေးမထာဖို့အဲ့တော့ရှင်းဆုံးကမွေးနေတဲ့တတ်တန်လို့စားတဲ့ဗုဒ္ဓမတယောက်ကတော့ရဆရာတော်ကြီးပြီးသွားမိတယ်ဆရာတော်ဘုရားတပည့်တော်မွေးနေတဲ့တတ်တန်လို့စားတာဘာအကျိုးရှိပါသလဲဒီလိုကသုံးပုံမှကြည့်တတ်တန်လို့စားလို့ဘယ်လိုအကျိုးရှိတယ်တပည့်မမဟုတ်တတ်တန်လို့မစားရင်ဘယ်လိုဖြစ်ရှိတယ်တပည့်မမဟုတ်အဲ့ဒီကတော့ဘုရားကတတ်တတ်လို့ကိုကိဉ္စခန်းကြီးဘွက်ဘာပြောလဲ။ဇာတိသာမသားကြီးလေ။ညီနမတဲ့တတ်တတ်လို့သာသာကမတဲ့တတ်တတ်လို့သာသုတ်တန်နေတတ်တတ်လို့သာဒါလူသားတွေဆိုတာ။ဘုန်းကြီးတွေကဟုတ်လားဖြူစီရတော်အတွက်တတ်တတ်လို့မြင်ရင်ဖြူစီရတော်အတွက်တတ်တတ်လို့ကြားရင်ဖြူစီရတော်အတွက်တတ်တာလီလာလို့သံတရားဖြစ်ရင်အဆုံးသုံးပါ။အဲ့ဒီသာမျိုးစားရလူခွေမြင်းရှင်သိကြားခြင်းဝန်နဲ့အောင်ဝေမျိုးဒီတိုင်းဆက်ပါမသားရအဲ့ဒီကလွတ်အကောင်လိုက်မျိုးအဲ့တော့တို့လူတွေရာကဒီတတ်တတ်လို့စားတာကိုကိုယ်ကြီးခန်းကြီးလုံးနေပြီးတော့ကုသိုလ်ရတယ်လို့ဟောတယ်လို့ဆိုရင်မှားပါကိုယ်ကကိုစားခြင်းလို့စားတာကိုပြင်မပြောဘူးဒီတတ်တတ်လို့စားရင်ကုသိုလ်ရမယ်ဆိုတာကြီးကတော့သိမှားပါအယံမအဲ့တော့နည်းနည်းစဉ်းစားကြည့်တသက်လို့စားရင်ကုသိုလ်ရမယ်ဆိုရင်အယက်သမားတွေကနေ့ရက်မိတာအာလူချော်နဲ့ဒီပဲသာသနာမလို့ဘူးလားကုသိုလ်ရဒီသမ်းမဲ့စားတာကိုဘာကနိုင်လို့ကိုယ်စိတ်ကဌာနအေးအဲ့ဒါကြောင့်ဆရာတော်ကြီးကဒီကတော့ဘုရားမဟောတော့ပြောရမှာပြင်းတော့ငါမမင်းနဲ့ฌานแม้มาเนี่ยซ้ําเนี่ยนมายีก็ว่าเลยไอ้တော့ตัตตะโลกมานมายีเดมาปุพพะนมายีนมายีจุวินิเดตัตตะโลกตาปาตุชิโตไอ้တော့นมายีอ่ะตุลาปุ๊บเนี่ยธรรมะก็ฉีซุงก้องซุงจี้ပြီးတော့โหนมายีอ่ะเดี๋ยวပြောไล่ไอ้တော့โสดิตตัตตะโลกซ้ําเนี่ยนมายีโหเลยไปมาซ้ําอะดิบเนี่ยแม้ลุกดีลุกหมดမေတ္တာပွားရသောတော်သတိပဋ္ဌာန်ရှုမှတ်နေတဲ့စာဘာသာသာတော်တွေ့ရကြုံရပဲကိုယ်တိုင်မသတ်ပြီးရောပေါ့မှန်ရလားဒီအခါမှာမရှိတဲ့ရှင်သာရိပုတ္တရာရှင်မောကလာပုဇော်သားမှာဘယ်နဲ့မရှိတဲ့ရှင်ဘုဟုကြီးလှုပ်ပြီးတော့နေတာပြီးတော့ရှိသေးတယ်အလောင်းတော်ကတ္တပဘုရားမှာလို့သွားလိုက်ကြလားအာတော်ကြီးမြေမပုတ်တဲ့အလူလူဟင်ဒီတိုင်းတရားတွေမိကားတွေမအားလူတွေတို့ပါရအဲ့ဒါသမိုင်းကြီးနဲ့ဒီအလောင်းကြီးကအရိမတိယမြတ်စွာဘုရားလက်ထက်ချီတည်နေမှာတဲ့မတိယမြတ်စွာဘုရားမိရှုမှလောင်းမဲတဲ့မတိယဘုရားလက်တော်မိကူအုံးမဲဘုန်းအဲ့တော့အခုတို့ဘောရမဘုရားသာသနာပဲရှိသေးတယ်အသက်90နှစ်တန်းအရိယမြေယဟန်နေလူတွေအချင်းပြတ်တော့တပည့်ကြီးနဲ့ဆွတ်ဆွတ်သွားလိုက်တာဆယ်နှစ်တန်းရောက်ဘလောက်ရဆယ်ရတယ်။ဒါရီရတဲ့တိလာဝိသတိဖြစ်သွားပြီးတော့ကိုချင်းတရားကိုဆိုင်ရာတိလာတရားနဲ့အာသုဇဏိတန်းနဲ့အသိရှိရတာမရင်မတွက်နိုင်အောင်တက်တော့။အဲဒီဟာလေးတကအချင်းလေးပြက်လိုက်တော့တပြေးပြေးဆုံးလာလိုက်တာအနည်း8000ခန်းကျမှမတရားတရားပေါ်မှာဒီအလောင်းပေါ်ကြီးအဲ့ဒီဘယ်လိုလုပ်လဲ။အဲ့တော့တို့လူတွေကခုနကပြောဟာမိုနီကိုကောက်ကောက်ဘာမလုံးမကတော့ဘာတည်းအရင်မကြီးရဘုရားတရားဒီမှာဒီနေတယ်တွေးနေပြီပါသွားရင်ကောင်းတယ်ဒီကဝိုင်းလွန်းရမှာလေဟဲ့ပါကြီးနေပြီပါသွားလဲဆိုပြီးတော့ဥမာအရက်တော့ပြီးတော့တောင်းယထာဘုရားလိမ့်ရတဲ့တောင်းငယ်ဆိုပြီးရင်းတော်ငဲခုချီချောက်ရင်းနှူးနေရတယ်ကနေ့ထွက်တဲ့သာသမီကြီးနဲ့တွေးတယ်၊သားကြီးနဲ့သားလေးနဲ့ဟုတ်လား။အဲ့တော့တို့လူတွေသမီးကြီးသမီးလေးဖြစ်နေလိုက်သွားရတော့။ဒါမှဆန်းစည်းစီတည်ရော့။ဒီအဲ့လိုမျိုးအလုံးကျွန်းနေမလုပ်ကြပါဘူးလေသာ။ကျန်းသာမဆရာတော်သံဃာတော်တွေပရိယတ်တိတိုက်ကြီးတွေသံဃာထောင်ချီပြီးလို့ရှိပြီ။ပဋိပတ်ယောဂီတွေထောင်ချီပြီးလို့ရှိပြီ။တော့ထောင်လာတဲ့နေမီမှာဒီမဟုတ်တာဟုတ်တာလေးတွေကအုတ်ကြမျက်ပေါက်ဖြစ်နေတာကတော့
မြင့်မတော်ရှင်တော်နဲ့ဘလောက်ဆင်းရဲရနာလိုက်ဘလောက်ကြီးနဲ့ဘလို့မှမတည့်အခုလည်းဒုက္ခရမလာနိုင်ငံမှာဒုရသီဘုရားဘုံမောင်စားတဲ့အိလုံးဝရှင်မပြေပါဘူးမင်္ဂလာမင်္ဂလာအဲအဲ့ဒါကြီးအကျိုးကြီးတိုင်းတက္ကံဘုရားသီလနဲ့စံ့ွယ်ပြီးတော့စံ့မိလို့ပြောတာသူများတင်ပြောလည်းမပြောတတ်ဘူးခိုင်းဆိုအလုံးသတ္တဝါအလုံးသတ္တဝါကိုယ်ကျင်းမှာကိုယ်ကျင်းမှာသမ္မာအသက်ရှိပါသည်သမ္မာအသက်ရှိပါသည်သက်ရှိကြောင်းသက်ရှိကြောင်းတန်ရင်ရှောင်းတန်ရင်ရှောင်းညာကောင်းဒိဋ္ဌာရစ်မလေညာကောင်းဒိဋ္ဌာရစ်မလေဟုတ်လားဟောဒီလားဆောက်ကြည့်ပါင်းကိုယ့်အကူဘာမှလည်းမင်းနဲ့နမယိသွားမေးဦးပရမဂမေတ္တာဘုရားအခုအားသီလတောက်ကြတာမလေးနော်ခိုင်းဆိုအာလုံသတ္တဝါအာလုံသတ္တဝါစီပွားယရဏစီပွားယရဏခိုင်မာတို့တည်းမြဲပါစေခိုင်မာတို့တည်းမြဲပါစေဘာဒီမေတ္တာဘုရားကိုယ်စကားကိုနားလဲအောင်လို့နော်အခုကကိုယ်စကားကိုနားမလဲတာခက်သောစီဝါတကြောင်စီဝါတကြောင်ကိုယူရှောင်းကိုယူရှောင်းမြတ်ကောင်းသိက္ခာကျင့်မလေမြတ်ကောင်းသိက္ခာကျင့်မလေသို့ပြီးအဲ့လိုပြက်ပြက်သားသားနားလည်တာပါခိုင်းဆိုအလုံးသတ္တဝါအလုံးသတ္တဝါဒိဋ္ဌံမာဒိဋ္ဌံမာအာယခိုင်မြဲရှိပါစေအာယခိုင်မြဲရှိပါစေဒိဋ္ဌံသာယောင်ဒိဋ္ဌံသာယောင်ရုပ်ရှာရုပ်ရှာမြာကောင်းသိက္ခာကျင့်မလေမြာကောင်းသိက္ခာကျင့်မလေအာလုံသတ္တဝါအာလုံသတ္တဝါမြာသစ္စာမြာသစ္စာမွန်စွာစကားဆိုပါစေမွန်စွာစကားဆိုပါစေဘာလို့လဲတိတ္တပါဘာဆိုသစ္စာဒီကြောင်သစ္စာဒီကြောင်ဝိညာရှာဝိညာရှာမြန်ကောင်းသိက္ခာကျင့်မလေမြန်ကောင်းသိက္ခာကျင့်မလေဘာလို့ဒါတို့တကယ်ရောမလိမ့်မဲ့နေနိုင်ပါ့မလားဟုတ်တယ်မနေနိုင်ပါဘူးအကိုဟုမာလာပြောတယ်အဲ့တော့လူကြီးသူမိုက်တွေအတွက်မပြောတော့ပါဘူးပြောလို့လည်းမရဘူးရှေ့ကျော်ကပြည့်ရတယ်အဲ့တော့သူသူမားလို့သူဥပုံရှင်လေးကိုပြောပြရှင်းတော့မှာဝါးလူနိဗ္ဗာန်ပြီးပုတ်ဒီကက်ဒီရက်ဒီလို့ရောက်။ရောက်ရင်တော့လည်းလေကျုံပြီးဘေးနန်းတော်နာရောက်သွားမှုရားနေရာဖြစ်တော့ဒါရှင်နန်းတော့ဒါကြီးမြောင်းရမှုဆိုမင်းမသိဘူးလား။ဟာငါတော့ဟေးရောက်ရင်တော့လည်းလေကျုံသွားပြီ။မဖြစ်ဘူးတဲ့ကျုံလာတဲ့အရေးကတော့ငါလွတ်အောင်ယူမှာ။မသိပါလေခလား။သိစမ်းနဲ့မလုပ်လာတာလည်းကွာ။ဩကျွန်တော်ပုတ်ဒီကထူးလို့ပေါ့ဗျာ။ဘာထူးတယ်လဲကွာ။ဘယင်းရှိချာမှပြောနိုင်ပါမယ်။အဲ့နဲ့မင်းရှိခေါ်ပြီးမေးတော့မှာပဲမောင်မင်းမင်းပုတ်ကြီးကဘယ်လိုထူလို့သူမှသူစားမှစားကျွန်တော်မျိုးပုတ်ကြီးမှောက်ထားလို့ဝင်ပြီးကြည့်ရင်အထက်ကိုကြည့်ရင်နတ်ပြည်၆တန်းမြင်နိုင်ပါတယ်မင်္ဂလာအောက်ကိုကြည့်ရင်မြေကြီး၈တန်းမြင်နိုင်ပါတယ်မင်္ဂလာဒါပေမဲ့မင်းရှိဖားစီပုဂ္ဂိုလ်ကမြင်ပါလိမ့်မယ်ပိုင်လိုက်ပုံအဲ့တော့ရှင်သန်းတော်ဝန်တာငယ်သားလေးကသတ်ပြီးဝင်ကြည့်တယ်အချက်ကြီးတော့ပါအောင်ရောဘာမလဲဒီမကလူရမျိုးနည်းနဲ့ခိဗာမင်းလို့ဆိုတော့မမြင်တော့မမြင်ဘူးလို့အမှန်ပြောရတယ်ငါလည်းအရှေ့ရငါမိဘတွေကလေးရှိဖြစ်တော့အဲ့တော့သူတို့လည်းသိတာမှမဟုတ်ဘဲနဲ့မြင်ပါလေပဲဘာလို့လဲအလေးလိုက်နောက်တရားနောက်တရားကြားလို့လည်းဘေးကြီးဒီဘုရားကအဲ့ဒီသကဘုံကဒီရတာဒီဘုရားကဒီဘယ်အဲ့ဒီရတာနောက်ဆုံးဘင်းအနဲ့ကြဘင်းကလည်းပဲဝင်းစီတော်တီးပြီးတော့ရှမ်းရှမ်းညုံဆိုပြီးတော့ဝင်းစီတော်တီးပြီးတော့ပုတ်ကြီးတဲ့ဝင်ကြည့်လိုက်တာအချက်ကြီးတော်ပါဘောက်ကြီးတော်ပါအဲ့တော့ဘင်းကကောက်ချက်ချလိုက်ဒီအချက်ရောက်ရင်ဒီလိုပဲလိန်ချနေရတာပါဘာလဲလဲဒီအချက်ရောက်ရင်ဒီလိုပဲလိန်ချနေရပါလားဘယ်သူကပြောလဲဘယ်လိုပြောတာဘုရားပြောတာဘုရားပြောတာဘာပြောတာအ
เออนะเวลาเยปิมังกะตุริหะรอนารวะรอสาวุณีจอมตัตตะลุเล่นเนี่ยช้ากว่าองค์ท่านบีกรณีเนี่ยรอบาเมียวเปบาลีมานาวะชวนนั้นจ่อชินไปเองอุปถาจีพะยอบาเมียวมีมอตะเลยพะยอเออแล้วบังเยเนี่ยลงอยู่เลยเป็ดไปทีแท้อย่างนี้ก็เลยตั้งตายา นาก็ไม่มีนาวไม่มีอยู่นาเว้ยอยู่จักอยู่ไม่เมรอมยาชาเมนบาลูอะไรเนี่ยอลังลาจิตวาเนี่ยมีมาเลยเนี่ยกลีรู้นี่คงมีเลยอ่ะเนาะครับไปเถอะอาลุนตัตวะอาลุนตัตวะเนี่ยนิสสายะนิสสานทวาสกาสุวาสีนิสสาติจังนิสสาติจัง ยาชาวยาชาวนักบังไตขาจิตมะลีนักบังไตขาจิตมะลีอาลุนตัตวะอาลุนตัตวะมุหิสาโมหิสาชาวนาโลกกายาสีชาวนาโลกกายาสีโลกานาจังโลกานาจังมุหิสาโมหิสานักบังไตขาจิตมะลีนักบังไตขาจิตมะลี ธรรมะนาธรรมะญาสังฆามาเยมาเตยาสังฆามาเยมาเตยอะไรล่ะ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 อ
ဖြစ်ဖို့ဆိုပြီးတော့ပြန်ပြီးတော့တာစုကြတယ်အဲ့ဒါ
နဲ့လိုက်ဖက်မယ်လို့ဘုန်းကြီးတို့စိတ်ကူးနဲ့ခလေးစံပြကုသိုလ်ရှင်သူ့လိုဖြစ်စေခြင်းကောင်းကြီးနာမည်လေးနဲ့တရားနာရဟောတရားတော်နာမည်ကပါတယ်လေစံပြကုသိုလ်ရှင်သူ့လိုဖြစ်စေခြင်းသူ့လိုဖြစ်စေခြင်းတရားခိုင်းတာကြောင့်ပထမဆုံးဤတန်းဖွင့်ရအောင်ရှုစံပြကုသိုလ်ရှင်မြတ်တရားကိုသာသနာ့ရှင်မြတ်တရားကိုနာပြရမယ်ယောဂီတွေနာပြရမယ်ယောဂီတွေသူ့လိုသာပင်စေရနာထားလို့သူ့လိုသာပင်စေရနာထားလို့သူ့ကိုအမြာပြုသင့်တယ်သူ့ကိုအမြာပြုသင့်တယ်ကာနသီလဝိပဿနာတရားကာနသီလဝိပဿနာတရားရှင်းရှင်းဝါမတော်ပေမယ်ရှင်းရှင်းဝါမသုံးများဆုံးမနိဗ္ဗာန်ကသုံးများဆုံးမနိဗ္ဗာန်ကမုတ်ချရနိုင်တယ်မုတ်ချရနိုင်တယ်ဒေတာယောဒေတာယောဒုယူဇာကျူပန်ယောဂီရဲ့ဒုယူဇာကျူပန်ယောဂီရဲ့ဒါသံဃာကုသိုလ်ခြင်းသူ့လိုဖြစ်စေတရားနေကမှာအဲ့ဒီတည်းမှာဘုန်းကြီးတို့ဘုရားမဟာဝိသုရောခြင်းမြတ်သိထားရမှာကတောင်းလရမမြမြို့တိကြီးချလိုက်တော့အပင်ပေါက်လာပြီတောင်းသူကိစ္စမပြီးသေးပါဘူးအပွင့်ပွင့်ရပါအောင်လေအပွင့်ပွင့်ရုံနဲ့လည်းတောင်းသူကိစ္စမပြီးသေးပါဘူးအတိပြရပါအောင်လေအဲအတိမှပြီးပြီဆိုရင်တော့အနည်းနဲ့အဝေးအနည်းနဲ့အများအရင်နဲ့နောက်တာပွားတဲ့တောင်းသူကိစ္စပြီးပြီလို့ဆိုရသလိုဘုရားပွင့်ရတဲ့လူဖြစ်တဲ့ဘုန်းကြီးတို့ဒါကမလို့မှာတဲ့ဒါနကုသိုလ်ကအပင်နဲ့တူပါလေအပင်ပေါက်ရုံနဲ့မပြီးလည်းလို့ဒါနရှိရုံနဲ့နှိပ်ပါဘုရားနိုင်သေးပါဘူးဒုတိယသီလကုသိုလ်ကအပွင့်နဲ့တူပါတဲ့အပွင့်ပွင့်ရုံနဲ့တောင်းလူကိစ္စမပြီးလည်းသီလရှိရုံနဲ့လည်းဘုရားနှိပ်ပါမရနိုင်သေးပါဘူးဝိပဿနာကအပြီးနဲ့တူပါတဲ့အသေးမှပြီးရင်တော့တောင်သူရသမားတွေအနေနဲ့အဝေးအနေနဲ့များရင်းနဲ့တော့အပွားတယ်တောင်သူကိစ္စပြီးပြီဆိုရတော့ဝိပဿနာအားထုတ်ရင်အဲ့ဒီယောဂီပုဂ္ဂိုလ်အတွက်မဂ်ဖို့နိဗ္ဗာန်သည်ရပါပြီတဲ့ဒီတော့အဲ့ဒီသုံးခုမှပြည့်ပယ်စရာတစ်ခုမှမဟုတ်ပါဘူးအပင်ပေါက်မှအပြီးရတည်နေတာအပွင့်မှပွင့်တယ်အဲ့ဒီအပွင့်ပွင့်မှအပြီးရတည်အခုလေဌာနရှိမှဒီလားဆောက်ဒီလားရှိမှဝိပဿနာပွားတယ်ပြန်မှာပါပါလို့ပါပါမပေါင်းသုံးလို့ဆုံးမဲ့ပဲလို့လေဟုတ်ပါလားဒီအချို့ကတော့ဒါသားတွေအာမအချို့ကဒီနာတွေအာမအချို့ကဝိပဿနာတွေအာမဒီလိုမဟုတ်ဘူးရှင်ရဲ့လို့နာမတခေါ်ထားတဲ့အင်းကိုကြည့်လိုက်ရင်ရွေးဟုတ်တယ်ပြီးလို့ရှင်မောင်ရက်ပြည့်ချက်ယုံနဲ့စားကောင်းရတာပါပါဉာဏ်ရင်ဒီရက်တော်ချူနေခြင်းဘယ်ဆိုကြောင့်မပိအဲ့ဒါမျိုးလေးတွေသိအောင်ထက်လိုက်မှဒီတောက်ကောင်းတဲ့ခြင်းဟင်းဖြစ်လာတာအခုလေဒါနရဲ့သီလရဲ့ဝိပဿနာအဲ့ဒီ၃မျိုးစုံမှပါဝင်ရမယ်အဲ့ဒီပါရမယ်ဆိုလိုက်အပင်ဒါနအပင်ဒါနဝိသီလအပင်သီလသီလဝိပဿနာသီလဝိပဿနာအပင်ဒါနအပင်ဒါနဝိသီလဝိသီလသီလဝိပဿနာသီလဝိပဿနာဘုရားဆုံးမဘုရားဆုံးမနိဗ္ဗာန်ကနိဗ္ဗာန်ကမုတ်ချရနိုင်လားမုတ်ချရနိုင်လားဘုရားဆုံးမဘုရားဆုံးမနိဗ္ဗာန်ကနိဗ္ဗာန်ကမုတ်ချရနိုင်လားမုတ်ချရနိုင်လားဒီကသုံးခုစကားနဲ့ဗျာအဲ့ဒါအချိန်ကထားပြီးတော့ဒီမျိုးကြလေးအများကြီးရှိသေးတယ်တော်ပြီဘုရားတို့ပြိဿာတော်တော်နားလည်နိုင်ပါလေအဲ့တော့ဘုရားကမပြောနဲ့အနုဘုရေနမေရာဝိတိအိမသတ္တာတိတဝနေဝိဟရံတော်အညတရမြန်မနာအာရဘပတိတိခါရဝတ္တောရှင်ရှာမြတ်စွာဘုရားရှိခြင်းကောသလတိုင်းသာဝတိမြို့ဘုရားဇေတဝန်ချောင်းမှာကိန်းအောင်ဝိရိယစံနေတော်မူပါတယ်အေးအဲ့လိုနေတဲ့အခါအညတရမြန်မနော
بادوا نغراتو نغميتوا سيداو ناوي هارينا إسانور تاولي ميوبينا جمنا تولي بونا دولي لديا أنا شاولا يكونا يسوزو لما ميوليكا توبي زيرون جاونو أنيلا كيلا تكولا دوبا باتي زيرون جاونو نايادو جاونو ريسيا لتانا دولي تاولي ميوبين سونا جوابو يلو جاون بين بيت ميبين تكوما تنغان يومو مريجا تانا دولي بانو ميجا سيورا مارو باني تدوى اولوكين دو اتاتي سيورا مارو باني تنغان يومو مريجا كوما بكويا نوكو تدوى ميري اولوكي دي جيوه ميري دو ايد تبا ايد رومي بيو ايه သင်္ဃာရုံနေတဲ့သံဃာတော်တွေကိုပုံမှန်လေးကလမ်းပြီးတော့ခုမျိုးနေတယ်အဲဒီမှာဧကောဘိက္ခုတဲ့သံဃာတွေအထက်ကခုမှသာနာဝင်စားဒုံလဘရဟန်းသင်္ဃာမှာမကျွမ်းခြင်းဖြစ်တော့သင်္ဃာရုံရင်းကအောက်ကသင်္ဃာတို့တခုဒီမြတ်ပင်နေပေါ်ကြပြီးတကားလိုက်အဲဒီမှာနေရည်လူသွားတာမြင်းနေ เดนาบาลีลุตวะเอโกจุราคานาติเนตุโกเตนออุตตวะเปนุหิเตมิเอะดิโลเนยิเนลุตวะดาเมนอปงงาเนยะอุ่นนอกแทมาอติยะอเนมะเนลักกะเนผิดอ๋อเอมะลีกาติยะก้องเนติงงาเนยิเลลุตวะมาโมลากาเมเปนิชิลุเนเอจะอะดิเนยิเนกาลุตา ဒီမြတ်ပင်နေမရှိရင်သံဃာတော်တွေသင်္ကန်းနေရမလို့တော့မပေတော့ဘူးလို့အေးအဲဒီလိုစိတ်ကမှပြစ်ပြီးလို့မရပါဘူးဒီရာရာနိုင်အမရိတမြတ်တဲ့ပင်မရှိအောင်ဘာလို့လူရင်းကဟုတ်တယ်ဒီသင်တော်ဒီသာလုံးမတော်မယ်ဣတိစေကေတော်အဲဒီလိုဆုံးဖြတ်ချက်ချပြီးတကားလားဒါသမိန်ထားနေဒုသင်္ကန်းသံဃာတော်တို့သင်္ကန်းယူရအရနိုင် အမရိတမြတ်တဲ့ပင်မရှိအောင်ခလမန္တလာသတိသာတောင်းလူရမတို့ဇပါနေကြတဲ့တဏှိပြင်းနဲ့တူစွာကုရလပစ္စိပေါတုချေလောင်းမှုဘေဒဝါယွေ၍အကာတိကောင်းစွာမသွေတန်ရှိရဲ့ကုသိုလ်ပြုလုပ်လိုက်လေသတည်း